ကဲအားလုံးမင်္ဂလာပါကျွန်တော်အနေနဲ့ဖွင့်ရှုပြောင်းနေပြီပေါ့နော်ကျွန်တော်တန်းစဉ်ပွဲနဲ့ပတ်သက်ပြီးတော့ပြောပြတဲ့ကားလေးနည်းနည်းရှိလို့ပေါ့နော်ကျွန်တော်တို့အားလုံးသိရပေါ့နော်တန်းစဉ်နေတဲ့ကဒီပွဲမှာပထမချီမာတဲ့အလဲထိုးပြီးတော့တော်တော်လေးကိုကောင်းတဲ့ performance ကိုကသနိုင်ခဲ့တယ်ဗျဒါပေမဲ့ကျွန်တော်ကထင်တာပေါ့နော်ကျွန်တော်စိတ်ထဲမှာအပွဲပြီးမှာတန်းစဉ်နေနေလို့နော်ဘောနက်ရမှာတော့တေးကြတယ်ဗျကျွန်တော်တပည့်ဘောနက်လေးများရမလားပေါ့နော်နှစ်ဆပါညာပေါ့ဗျကျွန်တော်လည်းရလို့ရညာပေါ့မျှော်မှန်းကြည့်တာပေါ့ဘာလို့လဲဆိုတော့သူပြသွားတဲ့ performance ကတော်တော်ကောင်းတယ်လုံးဝကိုတိုင်းစောစောပြရဥထိုင်းကဘာမှကိုပြန်မလုံးနိုင်လောက်အောင်ကိုသုတ်သွားတာဗျာဒါပေမဲ့ကျွန်တော်အဲ့လိုမျိုးတွေးခဲ့တာပေါ့နော်ဒါပေမဲ့ဗျာတော်တော်အံ့ဩစရာကောင်းတာကလုံးဝပုံမှန်ပေးနေကြ bonus တစ်ခုတော့မပေးသွားဘူးပေါ့နော်အဲ့ဒါကြီးကတော်တော်ကြီးကိုဘယ်လိုပြောမလဲဟိုစိတ်ထဲမှာဟာဘာလဲဟာဆိုရယ်ဆင်းသွားတာပေါ့နော်ဆင်းသွားတော့ကျွန်တော်တော်တော်လေးကြောင်သွားတယ်ဘာဖြစ်လို့လဲပေါ့နော်ကျွန်တော်လည်းတော်တော်များအဲ့လိုမျိုးဥစားပါတော့ကွင်းထဲမှာအပြင်ထွက်လာတော့အဲ့လိုမေးကြရပါဖြစ်လို့လည်းဖြစ်လို့လည်းကျွန်တော်ထင်တာကတော့သူတို့မပေးခြင်းလို့မပေးရပါဘူးနော်အဲ့လိုပဲပြောမှာပဲသူတို့ပေးခြင်းတဲ့ပွဲကြတော့သွေးလင်းထပ်ပွဲမှာအလုံးသိရတိုင်းပဲပေးကြတော့မှလုံးဝမပေးရနော်ဒီပွဲမှာဆိုလို့ရှိရင်လုံးဝမပေးဘူးဒီ performance ကဗျာဒီနေ့ထိုးသက်ခဲတဲ့ဆန်တဲ့ပွဲလုံးမှာအကောင်းဆုံး performance ပဲပထမအချိန်မှာလေတိုင်ဘက်ကိုလှုံ့ပြအောင်ထိန်းချုပ်ကစားပြီးတော့အလဲထိုးရတာတိုင်ဘက်ကကိုယ့်ကိုဘာမှပြန်မလုပ်လဲလို့ပွဲရမကောင်းလို့ဘာညာသားကဒါတွေကစင်ကြီးပေးတာတသက်ပဲပေါ့နော်ကျွန်တော်ကတော့အဲ့လိုပဲမြင်တယ်နောက်ပြီးတော့အမြင်ကပုံမြလေးများလာပေါ့နော်အမြင်ကပုံမှလေးများလာကျွန်တော်တို့ကတန်းစင်ဝင်လာတာနဲ့တော်တော်လေးအမြင်ကဖို့ကောင်းပါတယ်ကျွန်တော်တို့မြန်မာပိတ်သက်တွေကတကယ်ကိုပဲဝင်ရအားပေးကြတယ်ကျွန်တော်ဘေးရနှစ်ဖက်လုံးမှာပေါ့နော်ခိုင်းနေတယ်ကျွန်တော်ကညက်နေတာအဲ့ဒီကြားထဲမှာကျွန်တော်ကိုယ်တိုင်တော့ပဲအစားတော့ထိမ့်ပြီးတော့အားပေးမလို့ပါတော့ဒါပေမဲ့လုံးဝထိမ့်မရဘူးပေးတက်တွေကလည်းတအားစုနေရနဲ့လုံးဝကိုစိတ်ကလွတ်ထွက်ပြီးတော့အသက်ကုန်အားပေးကြတယ်ခုံပေါက်ပြီးတော့သူတို့ကအဲ့လားတော်တော်လေးအမြင်ကပ်ပုံရတယ်တကွင်းလုံးပေါ့နော်အမြင်ကပ်ပုံရတယ်ဗျနောက်ပြီးတော့တန်းစင်အောင်ပွဲခံတဲ့ပုံစံကလည်းဒီကျွန်တော်တို့ပေးတက်တွေနဲ့အတူတူအောင်ပွဲခံတာဗျတကယ်ကိုပဲဘုရားပေါ့နော်စိတ်လွတ်ပြီးအောင်ပွဲခံလိုက်တဲ့အခါမှာသူတို့ဘက်ကပေါ့နော်အမြင်ကတ်သွားတာများလားကျွန်တော်ဒါလည်းထင်တော့ထင်ပြီးရယ်ဒါတွေကစဉ်းစားမှရတယ်ပေါ့နော်ဘယ်လိုဖြစ်ဖြစ်ပါဒါတွေကကျွန်တော်တို့ကသူတို့ဘာမှသွားပြီးလဲပြဿနာရှာလို့မရဘူးပြဿနာလည်းမရှာကြပါနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအခုချိန်မှာဒါသူတို့မိခိုးပြီးရက်တည်နေရတဲ့အချိန်ဖြစ်တယ်အဲဒီကြောင့်မလို့ဒီပွဲစဉ်နဲ့ပတ်သက်ပြီးတော့ one championship ပတ်မှာသွားပြီးတော့ဘာမှမပြောကြနဲ့ပေါ့နော်ဒါကိုလည်းကျွန်တော်အနေနဲ့မြစ်တရခံပါတယ်ကျွန်တော်တို့ကအခုချိန်မှာတကယ်လို့နေပါနေတဲ့အချိန်ဆိုတော့အဲဘယ်လိုပြောရမလဲဒီຢາတွေကလိုအပ်နေသေးတယ်ပေါ့နော်နောက်လာမဲ့ရိုးရလက်ဝဲလူငယ်တွေတော့လည်းဒီ one championship ကလိုအပ်နေသေးတဲ့အတွက်ကြောင့်မို့လို့အဲသူတို့ညဉ့်ညင်သွားမဲ့ကိစ္စမျိုးတွေဘာမှမလုပ်ကြပါသေးနဲ့လို့နော်သွားဆဲတာမျိုးလည်းမလုပ်ကြပါနဲ့ဘယ်လိုဖြစ်ပါဒီပွဲကတော့ပြီးသွားပြီကျွန်တော်တန်းစင်လေးကတော့အောင်ပွဲခံတဲ့အခါမှာအားလုံးသိတဲ့အတိုင်းပဲ bonus ရမယ်ထင်ပြီးတော့ပျော်ပျော်ရွှင်ရွှင်ပျော်နေခဲ့တာတကယ်ပျော်နေခဲ့တာအကုန်လုံးကကျွန်တော်လည်းတကယ်ပျော်နေခဲ့ဒါပေမဲ့သူအပျော်လေးပေါ့နော်စက်သုံးသွားတယ်တနာလည်းတနာတယ်ဆုံးလေမိုးတော်မှာပဲစင်မွားစင်ဝါးတဲ့အချိန်မှာနည်းနည်းလေးမျက်နှာမကောင်းဘူးပေါ့နော်ကျွန်တော်အနေနဲ့ကွင်းထဲမှာမြင်ရတယ်စိတ်မကောင်းဘူးပေါ့နော်ဘယ်လိုဖြစ်ရနိုင်ပွဲရတယ်ဆိုပေမဲ့စိတ်မကောင်းစရာလေးတွေတော့ကျွန်တော်တို့ဖြစ်ခဲ့ပါတယ်ဒါပေမဲ့ဘယ်လိုဖြစ်ပါကျွန်တော်နောက်ပွဲတွေမှာဘောနပ်စုငွေတွေအများကြီးရပါသေးတယ်လေဆူတောင်းပေးပါတယ်အော်ဒီနေရာမှာကျွန်တော်ပြောပြအောင်မဒီပွဲကဘာလို့အလောက်ထိပြတ်သွားလဲဆိုတော့ပြပြအောင်မယ်ပထမအနေနဲ့ဒီပွဲမတိုင်ခင်ပေါ့နော်အဲတိုင်းစောစောပြည့်ရဥထိုင်းကောပြီးလို့ရှိရင်တန်းစင်ကောဒီစကားပြောတာတွေပေါ့နော်သူတို့ရဲ့ဒီပွဲချုပ်စကားပြောတဲ့အရာတွေကိုဝမ်းချမ်းမဲ့ရှစ်ကလွှင့်ပေးခဲ့တယ်အဲ့ဒီချိန်မှာတိုင်းတော်ကြပီရဲ့ဥထိုင်းကဘာပြောခဲ့တယ်လဲဆိုတော့သူ့အနေနဲ့အရင်နှစ်ပွဲမှာပေါ့နော်အဲ aggressive တိုက်တွေလိုက်ကစားရတယ်စိတ်လို့အဲပြောမှဆိုလို့ရှင်သူစိတ်ကမထိန်းနိုင်ခဲ့ပေါ့နော်စိတ်မထိန်းနိုင်ပဲနဲ့ကစားရတဲ့အကြောင်းကိုသူရှုံးနေခဲ့တယ်ပေါ့နော်အဲ့လိုမျိုးပြောတယ်အဲ့တော့ဒီပွဲမှာသူ့အနေနဲ့ကတန့်စင်ကိုလုံးဝအရင်ပွဲလိုမျိုးပေါ့နော်အဲစိတ်လိုက်မှပါလုံးမှမဟုတ်ဘူးအေးစစပဲကစားမယ်တန်းစင်ကလည်းရှာထုတ်ပြီးတော့ကစားတဲ့ကစားသမားသူကလည်းရှာထုတ်ပြီးပြောင်ပြခဲ့ပူးတယ်ပေါ့နော်အဲ့ဒီဂျူဝန်ကစားလေးနဲ့ပွဲမှာရခဲ့တဲ့သင်ခန်းစာကြောင့်လည်းဒီပွဲမှာသူ့အနေနဲ့ကရှာထုတ်တာမျိုးလုံးဝမလုပ်ဘူးပေါ့နော်တန်းစင်အနေနဲ့ကသူ့ကိုစိတ်ဆွပြီးကစားမယ်ဆိုတော့သူကအေးစစပဲတုံ့ပြန်မှာဆိုပြီးပြောခဲ့တာဗျအမှန်တကယ်လည်းအစကားအတိုင်းပဲသူကအေးစစပဲကစားရတယ်အေးလွန်သွားတယ်တန်းစင်ကတော့လုံးဝသူ့ရဲ့အခွင့်ကောင်းပေါ့နော်တကယ်ကိုအသုံးချထားတယ်တကယ်လည်းရဆမှုအပြည့်နဲ့ကစားတာလုံးဝကိုညှတာမှုခင်းမဲ့တယ်ဝတ်ထွက်လာကြတဲ့ကပြန်ဘက်ကိုအစိမ်းလိုက်ကြိုက်စားမဲ့ပုံပဲအဲ့ညအဲ့ဘယ်လိုလဲဆိုတော့ပွဲထတဲ့ကဗျာလုံးဝကိုပြန်ဘက်ကလည်းသူပြောတဲ့စကားတိုင်းပဲအေးစေးစေးကစားတဲ့အချိန်မှာတန့်စင်ကသူ့အောက်ခြေဖြုတ်လာအမှသူတိုင်ပတ်သွားသူ့ရဲ့ညီပြူဟာသူတိုင်ပတ်သွားတယ်လို့ကျွန်တော်တို့ကတော့ပြောလို့ရတယ်
အဲ့တော့အမေငယ်ဆိုလို့ရှိရင်တန်ဆောင်ကျော်ဘီရဲ့ဥဒဏ်ကဘာမှမလုပ်တာမဟုတ်ဘူးလှုပ်ချင်တယ်လှုပ်ခွင့်ကိုမရလိုက်တာအဲ့လိုမျိုးထိန်းချုပ်ပြီးကစားနိုင်သွားတာသူ့အနေနဲ့လိုက်ထိုးပါသေးတယ်ဗျတစ်ချက်နှစ်ချက်လောက်လိုက်ထိုးသေးတယ်လုံးဝမရတော့ဘူးပမာတစ်ချက်တန်းစင်ရဲ့လက်တီတွဲလုံးကုံပုံနဲ့အောက်ချီလိုကစ်တွဲလုံးတွဲလိုက်ကလေးကသူတော့တော်တော်နာသွားတာတွေ့ရတယ်။အဲ့ဒီနောက်ပိုင်းတန်းစင်ကအဲ့လိုပေါ့နော်ကုံပုံတွေနဲ့အောက်ချီလိုကစ်တွေနဲ့စရိုက်တွဲတဲ့အခါမှာသူ့အနေနဲ့ကလုံးဝကိုလှုပ်လို့မရတော့ပဲနဲ့လုံးဝပြပြောမယ်ဆိုလို့ရှိရင်ဘာမှပြန်လုံးခွင့်ကိုမရှိတော့တာသူ့မှာသူ့ကိုယ်တိုင်လည်းသိသွားတယ်မျက်နာတော်တော်ပြတ်သွားတယ်တန်းဆောကျော်ဖီရဲ့ဦးထိုင်းကအဲ့ဒီအချိန်မှာလည်းသူ့အနေနဲ့ကအလဲထိုးခံလိုက်ရတာဖြစ်တယ်အဲ့တော့ဒီအပေါ်မှာကျွန်တော်တို့မြန်မာပိသက်တွေကအားရပါရအောင်ပွဲခံကြရတာပေါ့နော်အဲ့ဒီအချိန်မှာနှမျောစရာကောင်းတယ်ကျွန်တော်တို့ bonus လေးတော့မရလိုက်ဘူးဘယ်လိုဖြစ်ဖြစ်ပါကျွန်တော်အနေနဲ့တန်းစင်ကိုပုံပြပါတယ်ကျွန်တော်ကွင်းမှာပဲရှိသေးရပေါ့နော်ဒီမှာပိသက်တွေအများကြီးရှိသေးတယ်ကျွန်တော်တို့ဟိုဘက်မှာအဲ့တော့နောက်ပြည်တွေမှာပြန်တွေ့ပါမယ်ကျွန်တော်အချိန်မစွဲတော့ဘယ်နဲ့ချက်ချင်းဘာသာတို့မအောင်နိုင်လို့လာပြပြတာဖြစ်တယ်ပေါ့နော်ကျေးဇူးများကြီးတင်ပါတယ်